Hello အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ matches ဆောင်ကိုပြန်လဲကြိုးစားပါတယ်ဒီတစ်ခါလည်းနောက်ထပ်ပြောက်ွက်တစ်ခွက်နဲ့ထပ်မှာမိတ်ဆက်ပေးမယ်နော် Okay ပြောက်ွက်ရဲ့ကုန်းနံပါတ်ပြောပါမယ် S119 ဖြစ်ပါတယ်ခင်ဗျာ Okay ပြောက်ွက်လေးကြည့်ကြအောင ကျေးဇူးတင်ပါတယ်နောက်ထပ်ပြောက်ွက်တွေမှာထပ်မဆုံးပြပါဦးဒီလိုမျိုးပြောက်ွက်တွေကြိုက်နေတဲ့လို့မှာယူခြင်းလို့ဆိုကျွန်တော်တို့ Facebook Page Messenger ပေါ့ဝင်ရောက်ကြည့်ရှုမေးမြန်းမှာယူလို့ရပါတယ် Okay အားလုံးကျေးဇူးတင်ပါတယ် Thank you ပါ